လူကုန်မှုနဲ့ပတ်သက်သောအကြောင်းအရာများကိုပြည်သူများနဲ့ကျောင်းသားကျောင်းသူများကြကြရွံ့ရွံ့သိရှိနိုင်သည့်ရည်ရည်ဒီနေ့နေ့ကရန်ကုန်တိုင်းဒေသကြီးတုန်နေခရိုင်ကောင်းမြို့နယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးတည်ဌာနလူလူချေပြုဘဟုဌာနကွန်မြူနတီစင်တာခန့်မှ၌ပြုလုပ်ခဲ့ပါသည်။သိပညာပေးဆွေးနွေးပွဲတွင်ကောင်းမြို့နယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးတည်ဌာနမှဦးတည်ရာရှိဒ
ာတို့နဲ့အမီကိုမိတ်ဆက်ပေးပါအောင်ရှင်။ဟောကျွန်တော်ကတော့တရားလွတ်တော်ရှိနေပါ။ဟုတ်ကဲ့ပါ။ဟောဒီနေ့လူကုန်ကူးမှုတာစီကာကွယ်ရေးအသိပညာပေးအနေနဲ့ပေါ့နော်။ဆရာအနေနဲ့လူကုန်ကူးမှုရဲ့အဓိပ္ပာယ်လေးကိုပြောပြပေးပါအောင်ရှင်။ဟုတ်ကဲ့။လူကုန်ကူးမှုရဲ့အဓိပ္ပာယ်ကဥပဒေနဲ့လည်းပြဋ္ဌာန်းထားတာရှိပါတယ်နော်။လူမျိုးရေးအရာကအဲ့တော့ဥပဒေအရပြောရမယ်ဆိုရင်ပုဂ္ဂိုလ်တယောက်ယောက်ကိုနော်အခြားတယောက်ယောက်ကနေပြီးတော့သူ့ရဲ့ကိုကျိုးအတွက်ကောင်းမွန်ဖြတ်ဖို့ရည်ရွယ်ပြီးတော့ပေါ့နော်။အဲ့ဒီလူကိုမျိုးမျိုးစုံနဲ့လည်းလည်းလည်းပြပြီးခေါ်သွားတာနော်အဲ့လိုခေါ်သွားပြီးတော့ဒီလူရဲ့အကျင့်စာရိတ္တကိုရောလုပ်ငန်းကိုရောနော်အဲဖြက်စီးရင်းနဲ့သဘောနဲ့ပါတယ်အဲ့လိုမျိုးအပြင်အဲ့လိုခေါ်တဲ့အချိန်မှာသူကထိတ်ထောက်ပြီးခေါ်တာမျိုးလည်းရှိတယ်သွေးဆောင်ဖြာရောင်းပြီးတော့ခေါ်သွားတာလည်းရှိတယ်အာလဲလဲလဲပြပြီးတော့အကြောင်းမျိုးမျိုးပြပြီးခေါ်သွားတာလည်းရှိတယ်အဲ့တော့တခြားတစ်ခုကတော့သူ့ရဲ့အခွင့်အာဏာကိုတုံးပြီးတော့ဗောနော်လူတယောက်ကိုခေါ်သွားတာအဲ့လိုခေါ်သွားပြီးတော့သူ့ရဲ့အကျိုးအနေနဲ့နော်ဒီလူကိုတခြားတယောက်ယောက်စီမံရောင်းစားတာတို့ပေးကမ်းတာတို့ဗောနော်လူမျိုးပြုလုပ်တာဟာဒါလူကုန်ကူးတာပဲဟုတ်ကဲ့ပါဆရာ။လူကုန်ကူးခံရတဲ့အကြောင်းရင်းတွေလည်းပြောပြပေးပါအောင်ဆရာရှင်။ဟုတ်။လူကုန်ကူးခံရတဲ့အကြောင်းရင်းကတော့အကျိုးသဖြင့်ကလေးတွေနဲ့အမျိုးသမီးတွေပေါ့။ကလေးတွေကြတော့တင်းတဲ့လူအနေပြီးတော့သွေးဆောင်ဖျားရောပြီးခေါ်သွားလို့ခံရတာ။အမျိုးသမီးတွေကြတော့သူတို့ရဲ့ဟိုမိသားစုစီးပွားရေးတို့နော်။သူတို့ရဲ့အားနည်းချက်တို့ကြောင့်လူကုန်ကူးတင်းတဲ့လူဟာသူ့ကိုလူမျိုးစုံနဲ့လက်ပတ်ဖြားရောင်းတယ်ထိန်းချောက်တယ်စသဖြင့်ပေါ့နော်အာဏာသုံးပြီးတော့လုပ်တယ်အဲလိုမျိုးတွေနဲ့သူတို့ဟာလူကုန်ကူးခံရတဲ့အခြေအနေကိုရောက်သွားတာဖြစ်တယ်ဟုတ်ကဲ့ပါဆရာရှင်လူကုန်ကူးသူတွေရဲ့သူတို့ပြစ်မှုကျူးလွန်သွားတယ်ဆိုလို့ရှိရင်ပြစ်မှုရဲ့ပြစ်ဒဏ်လေးကိုလည်းပြောပြပေးပါအောင်ဆရာဟုတ်ကဲ့အဲလူကုန်ကူးတဲ့နေရာမှာတော့အမျိုးမျိုးရှိတယ်တဦးချင်းလည်းရှိတယ်အုပ်စုဖွဲ့ပြီးတော့ဟိုလောက်တာလည်းရှိတယ်နော်နောက်ပြီးတော့ခိုင်းတွေပါဖွဲ့ပြီးတော့ဟိုလူကုန်ကူးမှုလောက်တဲ့ဟာတွေရှိတယ်အဲ့ဒီအဖွဲ့အစည်းအလိုက်နော်ပြမှုပြဒဏ်ကလည်းကြီးတာသေးတာရှိလူကုန်ကူးခံရတဲ့လူပေါ်မှာလည်းမူတည်တယ်ဥမာကလေးတို့เนาะအမျိုးသမီးတို့ဆိုရင်သူတို့ကိုလူကုန်ကူးလုပ်တဲ့လူကပုံပြီးတော့ပြစ်ဒဏ်ကျင်းတဲ့အမျိုးသမီးလွဲလို့အခြားလူတဦးတယောက်အဖွဲ့အစည်းကိုဖြစ်ဖြစ်လုပ်တယ်ဆိုရင်တော့နည်းနည်းပေါ့လူကုန်ကူးတဲ့နေရာမှာအကူခံရတဲ့လူကိုတခါလူကုန်ကူးလုပ်တဲ့လူကလည်းခုနပြောတဲ့အတိုင်းပေါ့เนาะအဲတဦးချင်းတို့အောက်စုလိုက်လို့ခိုင်းကနဖွဲ့ပြီးတော့အဲလောက်ကြတဲ့အခါမှာဒီအပြစ်ဒဏ်ကပုံပြီးတော့ကြီးတယ်လေးတွေနော်အမျိုးသမီးတွေနော်လူငယ်ပေါ့လူငယ်ဆိုတာကတော့ရှာမလွယ်ကြည့်ပြီးတာပဲ16နှစ်က18နှစ်အတွင်းအဲ့လိုလူငယ်တွေသူတို့ကိုလူကုန်ကူးတဲ့လူကလူကုန်ကူးတာလောက်ပြီးဆိုရင်ထမြောက်ရင်ပေါ့နော်တရားရုံးမှာလည်းပဲပေါ်ပေါက်ရင်ဆယ်နှစ်ကနေပြီးတော့ထောင်တက်ထူချလို့ရသူတို့ကလွဲပြီးတော့ပေါ့အချားလူပေါ့ကလေးနဲ့လူငယ်တဲ့ကြီးတဲ့လူအမျိုးသမီးမဟုတ်တဲ့လူပေါ့နော်အဲ့လိုလူမျိုးတွေဆိုရင်လူကုန်ကူးတဲ့လူကိုထင်ရှားမယ်ဆိုရင်တော့9နှစ်ကနေ10နှစ်ဟုတ်ကဲ့ပါရှင်ဒီလိုထောင်ချလို့ရကုန်ကူးဖို့အတွက်သူကလူတယောက်ကိုအမျိုးသမီးဖြစ်အမျိုးသားဖြစ်တယောက်ယောက်ကိုတို့အိမ်မှာ
မွေးစားမယ်နော်နောက်တကမိန်းကလေးဖြစ်ဖြစ်ယောက်ျားလေးဖြစ်ဖြစ်အရွယ်ရောက်ပြီဆိုရင်လက်ထပ်မယ်ဒါတို့ရဲ့အကျက intention ကဟိုလူကုန်ကူးဖို့နော်ဒါပေမဲ့အဲ့ဒီလူကမသိဘူးနော်အဲ့လိုမျိုးလက်ထပ်ခံရမယ်မွေးစားမယ်ဆိုပြီးတော့လောက်ပြီးမှလူကုန်ကူးမှုလောက်တယ်ဆိုရင်နော်ပြစ်ဒဏ်က၃နှစ်ကနေပြီးတော့9နှစ်ထိရှိတယ်လူကုန်ကူးတဲ့ဒါကလူကုန်ကူးခံရတာလူကုန်ကူးတဲ့လူရဲ့အမြင်မပါသေးဘူးနော်အဲ့တော့အဲ့လိုမျိုးလောက်သွားတဲ့လူတွေထဲမှာคุณน่ะပြောခဲ့လို့ဂိုင်းဖွဲ့ပြီးတော့เนาะဒီလူကုန်ကူးမှုကိုကျူးလွန်နေဆိုရယ်သူကအနည်းနဲ့ဆယ်ရနေပြီးတော့တစ်သက်အထိအချမလို့ရဟုတ်ကဲ့ပါရှင်ဟုတ်ကဲ့အခုလိုမျိုးပေါ့เนาะညီမတို့ပြန်ကြားရင်းနဲ့ပြည်သူဆက်ဆံရေးဦးစီးဌာနနဲ့ပူးပေါင်းပြီးတော့လူကုန်ကူးမှုတားဆီးကာကွယ်ရေးအသိပညာပေးပူးပေါင်းဆောင်ရွက်ပေးပါတော့ဆရာကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်ဟုတ်ကဲ့ကျွန်တော်လည်းကျေးဇူးတင်ပါ